ကိုဖနက်ဟာကိုခံတတ်ပါပဲကျမ်းမာရေးမကောင်းလို့ဝင်းငွေမကောင်းလို့မိုးလေဝသမကောင်းလို့ခုလိုအခက်ခဲတွေထဲမှာဖနက်သေးကျိုးကိုတတိထားနေရခုံကလည်းလှုပ်လှုပ်မြင်းကလည်းလှုပ်လှုပ်ပြုတ်ကျသွားခြင်းလဲသွားဒုက္ခဆိုတာတစ္ဆာတရားကျွန်တော်ရဲ့မိုင်မဲမှုများလောကကြီးကအလိုက်သိပါမလားရေပြင်ရဲ့မာယာကိုမုန်းတယ်ပိုက်ကွန်ထဲကငါးတွေကိုတနာတယ်ထောင်ချောက်ကိုလိုက်ချနေတဲ့သားကောင်ဆိုတာရှိပါမလားပျော်ရွှင်မှုဆိုတာလောင်အိမ်ထဲမှာမမွေးဖွားဘူးတန်ကားတစ်စီးလိုဓာတ်စီဖြုံးခဲ့ပြီးပြီလူနာတင်ရင်တစ်စီးလိုအသုံးဝင်ခြင်းတယ် rock and roll တစ်ခေတ်လုံးကိုနားထောင်ခဲ့တယ်ပွင့်လင်းတဲ့လူပေါင်းကိုမျှော်လင့်မိတယ်ကြပြားနဲ့ဘဝကိုရှီနှောင်ထားခဲ့တယ်တငယ်ချင်းရဲ့ဒီဇက်လန်းမှာလူဆိုးတွေတယောက်မှမသေးသေးဘူးလားလူကောင်းတွေမှာဒုက္ခများလာပါပြီကွယ်အသက်တစ်ချောင်းဆုံးရှုံးမယ်ဆိုရင်နာမည်တစ်လုံးတော့အဖက်တင်နေတယ်ကြောက်ကမ်းမဆုံးကလူကိုတွန်းအားတွေမပေးကြပါနဲ့ပြေးစရာမြေမရှိတော့တဲ့အခါကိုဖနက်ဟာကိုခံတတ်ပါပဲလာတန်